သာဘဂဝါလောအရဟလောသမ္မာသမ္ဗုဒ္ဓသာနမောတတ္တဘဂဝါလောအရဟလောသမ္မာသမ္ဗုဒ္ဓသာလူနဲ့ပြန်မာတတဝါပေါင်းတို့ဤဝစင်ကိုယောပူဇော်သူကိုခံယူတော်မူတတ်သောမြတ်စွာဘုရားအလုံးစုံသောတရားတော်မြတ်ကိုဆရာမကုသိမြင်တော်မူသောမြတ်စွာဘုရားဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးသရဏ၁၅ပါးတို့နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားလူအပေါင်းနတ်ပေါင်းဓမ္မပေါင်းတို့၏ဘုသောသူကိုခံယူတော်မူတတ်သောမြတ်စွာဘုရားကောင်းသောစကားကိုမိန့်ကြားတော်မူ၍မကောင်းမှုမှန်သမျှတို့ကိုစိတ်괴ရာ၌ပြုတော်မမူကြံစည်တော်မမူသောမြတ်စွာဘုရားတတ္တလောကသင်္ခါရလောကဩကာသလောကတိဟုသောလောက၃ပါးကိုသိမြင်တော်မူသောမြတ်စွာဘုရားလူယောက်ျားနတ်ယောက်ျားတိရစ္ဆာန်များတို့ကိုဒုဒ္ဓမပြစိတ်တော်အဖြင့်ဆုံးမတော်မူတတ်သောမြတ်စွာဘုရားဒုက္ခသမုဒယဏိရောဓနှင့်မေဃတပြာဒေသဇာကိုဆရာမကုတယံဘူဖြင့်သိမြင်တော်မူသောမြတ်စွာဘုရားဣတရိယကာမယတ္တဣရိကာမပယထမိဘုံလျှောက်လီနေပြေဆုံးတော်မူသောမြတ်စွာဘုရားကိုတပိတော်သည်ယိုသိမြတ်နုလက်ဆုံးမိုး၍ရှိခိုးပူဇော်ဘုမျောမှန်လျှော့ကတော့ပါဤမြတ်စွာဘုရားဘုရားဦးရှာလိုက်နာရီမရှိဘူးချဉ္ညာတတာထိုင်ပြီးတော့တရားဟောကြတရားနာကြမယ်ဒီနေ့အင်္ဂုတ္တပါဠိတော်ထဲမှာလာရှိတဲ့အာရဘဝရိယ၃နဲ့ကလျာဏမိတ်တ၃ခုအရှိခံပြီးတော့မိမိတို့တဏ္ဍန်ထဲမှာမိကောင်းဆွေကောင်းနဲ့ပေါင်းသင်းဖို့သာသနာအလုပ်ဖြစ်စီလောကအလုပ်ဖြစ်စီဘုရားရှင်က
မိတ်ဆွေကောင်းလျင်နိဗ္ဗာန်ဝင်လို့မိန့်တော်မူခဲ့ပါတယ်ကောင်းစီလေးကပါတယ်လေမိတ်ဆွေဆိုးရုပ်ဂုံညို့ပုတ်တဲ့ပြောင်းပြန်ပြန်လိုက်လို့ရှိရင်ပါတယ်လေဒါဆိုရင်မိတ်ဆွေကောင်းလျင်နိဗ္ဗာန်ဝင်ဆိုတဲ့ကောင်းစည်းလေးတက်ပြီးတော့မိမိစိတ်ထဲမှာဘုရားရှင်ကမိတ်ကောင်းဆွေကောင်းရှိဖို့တရားရှာတဲ့အခါမှာကမ္မထံဘာဝနာတရားကိုအလုပ်လုပ်တဲ့နေရာမှာမိတ်ကောင်းဆွေကောင်းဒီသိအရေးကြီးတယ်လို့မမှားဘူးလားအဲ့ဒီမိတ်ဆွေဆိုတဲ့နေရာမှာကုတီတော်ဟိနဝရိယတဲ့ပြင်းရည်ပြီးတော့နေတော့ပုဂ္ဂိုလ်ပြင်းပြင်းရည်ရည်နဲ့လုံလဝရိယမရှိတဲ့ပုဂ္ဂိုလ်ကိုအမိပြုပြန်တော့လဲပဲကိုလဲပဲပြင်းရည်ပြီးတော့လုံလဝရိယမရှိပဲပြင်းနေတတ်တယ်ပေါ့ဟုတ်တယ်เนาะအဲ့တော့လုံလဝရိယမရှိပဲပြင်းရည်ပြီးတော့ပြင်းနေမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်အတွဲကျေစုများပါမလားများပါဘူးပြစ္စုပန်အတွဲတန်တရာအတွဲဟုတ်တယ်လားပြစ္စုပန်တန်တရာနှစ်ဖြာသောအတွဲကျေစုမရှိခြင်းဒီဘာဖြစ်လို့လဲပြင်းရည်တဲ့ပုံကိုယ်နဲ့အဖော်လို့လို့ဟုတ်တယ်လားဒါကိုလောကနေတိဆရာကအာလတ္တကုသောသိပ္ပံပြင်းတဲ့ပုံကိုယ်ဟာအတတ်ပညာကိုမတတ်ဘူးတဲ့ဟုတ်တယ်နော်အသိပ္ပတကုသောဒဏအဲ့ဒီလိုပညာမတတ်တဲ့ပုံကိုယ်ဟာတဲ့ပစ္စည်းဥစ္စာမကြီးပွားဘူးတဲ့ဟုတ်တယ်နော်အတဏ္ဍာကုသောပုံညာပစ္စည်းဥစ္စာမရှိတဲ့ပုဂ္ဂိုလ်ဟာကောင်းမှုဘယ်မှာဖြစ်ပါမလဲတဲ့ဟုတ်တယ်လားအပုံညာတကုသောနိဗ္ဗာန်ကုသိုလ်မရှိတဲ့ပုဂ္ဂိုလ်ဟာမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုရနိုင်ပါမလားမရနိုင်ဘူးလို့ဘုရားရှင်ဆုံးပါတယ်ရှင်းသူတော်ကောင်းတရားဘုရားအဆုံးအမကိုလမ်းညွှန်ပေးတယ်ဒါကြောင့်မို့လို့ယဟန်ပဲဖြစ်ဖြစ်အလူပဲဖြစ်ဖြစ်မိသည်ပုဂ္ဂိုလ်မဆိုမိမိတဏ္ဍာန်ထဲမှာဘာကိုမိရမှာလဲလို့မိရင်မိတ်ကောင်းဆွေကောင်းကိုမိဝဲဖို့လိုအပ်ပါတယ်ဘာကိုမိဝဲဖို့လိုတယ်အကြည့်တော့မိတ်ကောင်းဆွေကောင်းဆိုတာမိမိတို့ဘဝအတွက်ကောင်းကျိုးတွေကိုလိုလားနေတဲ့ပုဂ္ဂိုလ်ဟုတ်တယ်လားပစ္စုပန်အတွဲကောင်းကျိုးတွေတမလွန်လောကအတွဲကောင်းကျိုးတွေတဘဝတနတ်စာအတွဲမဟုတ်ပါဘဲနဲ့တန်ត្រာတစ်ချောင်းလုံးအတွဲကောင်းကျိုးတွေကိုလိုလိုလားလားဖြင့်ကုသိုလ်စိတ်ဖြစ်အောင်တရားစိတ်တွေဖြစ်အောင်တရားတရားမရှိရင်တရားတရားဖြစ်လာအောင်ဝိရိယမရှိရင်ဝိရိယဖြစ်လာအောင်သီလဆုံးယုံနေရင်သီလတရားတွေတိုးတက်လာအောင်วิปัตตนากุตุสิทธิ์ดิไม่ผิดดีแต่ปกกวิปัตตนากุตุสิทธิ์ดิผิดบ่ล่ะตองไปหน่ายได้ปกกว่าบาลุขอเด้ไม่กองสวยกองเด้น่าเลยเด้เนาะตะคาตรงกะพระญาณปริตัต4บาฤสงยณีได้อาคามาส่งณีได้อาชินตินณีได้นี่มาชินตาโตชิตะมีโตเต็งโตติงาพระญาณอาမိတ်ဆွေကောင်းကြီးတူပဲလို့သတ်မှတ်ထားပါတဲ့ဟောဘုရားကဘယ်လိုမရှိပါလိသင်တို့စိတ်ထဲမှာငါဘုရားကိုမိတ်ကောင်းဆွေကောင်းကြီးတစ်ခုနဲ့တို့တွေ့နေပါလားလို့အမြဲအောင်မိပါတဲ့ကဲဘာဖြစ်လို့
ဖះကမိတ်ဆွေကောင်းနေရာမှာယူပြီးတော့မင်းရှိတယ်လို့ဆိုတော့ယသော်ဖះရှင်တို့သည်တတဝမှန်သမျှအနန္တတို့အတွေ့ကောင်းကျိုးလိုလားသလားဆိုးကျိုးလိုလားသလားကောင်းကျိုးတွေကိုလိုလားတယ်ဟုတ်တယ်လားဒါကြောင့်သာလျှင်သူကိုယ်တိုင်ဘုရုမုဒ္ဒရာမြတ်စွာဘုရားရှင်ရှိတော်ရင်းမှာသူမိတာရှင်ရည်တိဘဝနဲ့ဇံပင်ရင်ရတဲ့ပုဂ္ဂိုလ်ပဲတရားအထုတ်ရင်ဉာဏ်ဉာဏ်ယဟန္တာဖြစ်မှာပေါ့ဟုတ်တယ်နော်ဆံပင်ရထားတဲ့ပုဂ္ဂိုလ်ဟာတရားအထုတ်မဲ့ဘုရားအဆုံးအမတင်အထုတ်ရခဏလေးတွင်မှယဟန္တာဖြစ်သွားမယ်။ဒါပေမဲ့သူဘုရားအလုံးတော်ဟာယဟန္တာဖြစ်နိုင်တဲ့စွန့်ဤတတ္တိတွေပြည့်စုံမယ်ညာတော်လည်းပဲတဲ့။ငါဒီတရားကောင်းကျိုးရောက်ဖို့ခုလောက်ကြိုးကိုအာမထုတ်။ငါတယောက်ထဲတန်ត្រာတစ်ဖက်ကန်းကိုကူးမြောက်ယုံနဲ့မပြီးစီးဘူး။အာဇာနီမပိတဘူးရှင့်နောင်တော်ကြီးများကဲ့သို့ငါဟာတတဝါတို့ကိုကဲတင်နိုင်အောင်စုပါမယ်ကဲမိမိရဲ့ဝေစုရထားသောချောင်းကလေးကိုမျိုးသူမျိုးသားတွေနေသူနေသားတွေကလည်းဒီကိုတော်ကဇံပင်ကြီးရထားတဲ့ကိုတော်ဆိုတော့ချင်းချင်းဖန်ဆင်းလိုက်လို့ရှင်ခဏနဲ့ပြီးသွားမယ်ဒုက္ခတော့လှုပ်အားလှုပ်ပြီးတော့ဖြစ်ရတာအဲ့ဒါလို့ဇံမင်းရတဲ့တကောရှိတဲ့ပုဂ္ဂိုလ်လို့မြင်တော့နဲ့တဲ့နေရာတဲ့ချုံွက်တွေများတဲ့နေရာကိုရွေးပေးလိုက်တာဒါပေမဲ့အလောင်းတော်ကဇံဘင်းရှင်ကိုမသုံးဘူးတကောဣတိဘက်ကိုအသုံးမပြုဘူးကာယအားဖြင့်ပေါက်တူးတည်တရှင်တုံးတည်ပြီးကိုကိုတိုင်းချက်ရှင်းပဲဒူးဖြိုပြီးတော့ဖို့တယ်ဒါပေမဲ့ဒီစီတန်တဲ့နေရာတွေမှာကြတော့ဖို့လို့ဘုရားကကြွလာတော့အချိန်မမီလိုက်တော့ရှစ်ရှင်းခန္ဓာကိုပါလို့လိုက်တယ်တရားအဖြစ်တည်ဆောက်လိုက်တယ်လန်းခင်လိုက်တာပေါ့ပါလို့လိုက်တယ်အေးမြတ်စွာဘုရားရှင်ကိုဘုရားရှင်တပည့်တော်ရဲ့ခန္ဓာကိုယ်ကိုတပည့်တော်လန်းလှူပါတယ်လန်းအဖြစ်၆လန်းတော်မူပါတပည့်တော်ခန္ဓာကိုယ်ကြီးကိုမြတ်စွာဘုရားရှင်၆လွှားခြင်းကြောင့်တပည့်တော်ရဲ့ရည်ရွယ်ချက်ဖြစ်တဲ့ဣဒံပုံညဘာကံသံပင်ညုဒညာနာဟောတိတပည့်တော်သည်ဟောတိလံကိုလှူဒန်းရတဲ့ကုသိုလ်ခန္ဓာကိုယ်ကြီးကိုလံအဖြစ်နဲ့လှူဒန်းရတဲ့ကုသိုလ်ကြောင့်အရှင်ဘုရားမြတ်တည်တော်မူသောသဗ္ဗေညုတဉာဏ်တော်မြတ်ကြီးကိုလိုလားလို့တပည့်တော်သည်ဤကုသိုလ်ကောင်းမှုကိုပြုလုပ်ပါれဘုရားအဲ့ဒီကဘုရားစုပန်လာကဘေဒါနကစခဲ့တယ်လန်းဒါနမက္ခဒါနလို့ခေါ်တယ်ပေါ့ဟုတ်တယ်နော်အဲ့ဒီမက္ခဒါနအဲ့ဒီရှင်ကစပြီးဘုရားရှင်ကအနာဂတန္တဉာဏ်တော်ဖြင့်လှမ်းပြီးဘုရုံမုတ်တံမြတ်စွာဘုရားလှမ်းကြည့်တော့အော်ဒီဗတ္တကဘာမှာဖယားငါးစုပွင့်မှာပါဟင်ဂေါတမဗုဒ္ဓအမိယပြီးဖယားပွင့်မဲ့ပုဂ္ဂိုလ်ပါလားလို့မြင်တော်မူကြောင့်ချက်ချင်းဗျာဒိတ်မပေးဘူးလားပေးပါရဲ့ဗျာညီတော်သီခံပါသင်ပါရမီတွေပြည့်စုံသွားပြသွားပါပြီအဲ့ဒီရှိမှအလျာမှောက်ပြီးတော့စုတောင်းနေတဲ့ကံမှာသူမိတ်တာတတိသမီးလေးကအဲ့ဒါမြင်ပြီးတော့ဘဝရည်စက်ပနဲ့သက်စာရှိတော့ချက်ချင်းတဏ္ဏကရုဏာပြည့်ပန်းကင်ရှစ်ခိုင်ပါလာတဲ့ပန်းကို၅ကင်ပြီးပြီး तू ကသုံးကင်ဖြင့် तू လည်းပဲစုပန်ခဲ့တယ်ရည်ပူရှင်ကံလန်းပြီးတော့ပါရမီဖြစ်ခွင့်ပြုပါဘုရားလောင်းတော့ကန့်ကွက်တယ်ဘုရားရှင်ကမကန့်ကွက်နဲ့ခက်ခဲမှန်သမျှတွေကိုဖြင့်ကြောလုံးနဲ့အောင်ဆောင်ရွက်နိုင်ပေးလိမ့်မယ်။ဒါကံနဲ့အကျိုးပေးကိုဖော်ကျူးတဲ့သဘောနော်။ကံလန်းကိုပြောပြနေတာ။ဒါဉာဏ်လန်းမဟုတ်သေးဘူး။ကံလန်းနဲ့ပတ်သက်ပြီးကံကိုလည်းပယ်လို့ရပါမလား။မရပါဘူး။တို့ဘုရားပြည့်စက်ကယဟန္တာ
အရိယာသူတော်ကောင်းတိုင်းဟာဘယ်လမ်းက6လမ်းလာခဲ့တဲ့ပုဂ္ဂိုလ်တွေကြီးပဲကံလမ်းကဘယ်လမ်းကိုရောက်အောင်ဟုတ်တယ်နော်ကံကိုအရှိခံတယ်မဟုတ်လားလောကမှာဒါနသီလသမထဆိုတဲ့ကံတရားဟာအရဟတမညာဖူညာကိုမျက်မှောက်ပြုတဲ့နေ့ခန္ဓာဝန်ရှတဲ့နေ့တိုင်အောင်ကြီးစုများမယ်ကံတရားတွေပါအခက်ခဲမရှိချောချောချူချူဖြင့်မျက်မှောက်ပြုနိုင်တဲ့ကံတရားဥပမာအရှင်မကတ္တဗအလောင်းနဲ့ဗတ္တကာပိလာလေးအလောင်းကြီးပိပလိနဲ့မေဗတ္တတို့သူတို့ဟာဘဝပါရမီဖြစ်ကျင်ပြီးလိုက်တာဟုတ်ပြမပီမှာဖြစ်နေကြတယ်သူဖျားပွင့်တဲ့အခါပြမပီကသုတ္တိတိကြပဲလူပီမှာလူလာဖြစ်တာ။အိုကာမဂုဏ်တွေနေလိုက်တာ။လင်မယားဘဝကိုရောက်ပဲညာတော့လဲမောင်နှမအရင်ကဲသို့ကာမရာဂဗျာပါဒစိတ်မရှိ။သူတို့ကဇံနဲ့နေလာခဲ့တဲ့ပုံကိုယ်တွေဆိုတော့ကာမဂုဏ်စိတ်မဝင်စားဘူး။ကုသိုလ်လုံးမဲ့စိတ်ပဲရှိတယ်သူတို့စိတ်ထဲမှာ။လူရင်ပြောကြပါတော့နှစ်ဖက်တော့မိပါတယ်သုတ္တိတိကြတဲ့အခါမှာတယောက်ခေါင်းတယောက်ရိပ်ပြီးတော့အလွန်ချမ်းသာလစွာသောဇနီးမောင်နှံနှစ်ယောက်ဟာတယောက်ကောင်းတယောက်ရေးပြီးတစ်ခေါက်ဆိုးရောင်သင်္ကန်းညုံရောင်လည်းဝတ်ပြီးတော့သာသနာတဲ့ဝင်ရောက်ပဲဖယားရှင်နဲ့သွားတွေ့အဆုံးမကိုလှင်းမြန်းစွာကျင့်သုံးလိုက်ရခြင်းကြောင့်나ယူလိုက်ရခြင်းကြောင့်ချက်ချင်းမဲ့အနှဲငယ်သောအချိန်တွင်မှအာသောတရားကုန်ခန့်လို့ယဟန္တာတွေဖြစ်တယ်သူတို့ယဟန္တာဖြစ်ရတာခက်ခဲရှိသလားလူလောကနေတဲ့ခံမှာလည်းဘာတခုမှမညုံညင်ရဘူးပစ္စည်းဥစ္စာတွေပေါ်ရတာမပြောပါနဲ့လှူခြင်းတိုင်းလှူခွင့်ရခဲ့ပြုလို့ခြင်းတိုင်းပြုလို့ခွင့်ရခဲ့တယ်ဟုတ်တယ်နော်အဲ့ဒါဘယ်လမ်းမှဘယ်လမ်းသို့ဒါတော့ကံမှသမင်ကြီးပုဂ္ဂိုလ်တွေကံတရားကိုလည်းပဲလူတိုင်းလူတိုင်းသည်စွန့်လို့ရပါမလားကံကိုပယ်ရင်ဒိဋ္ဌိဖြစ်သွားမှာပေါ့ဟုတ်တယ်လားတရှိကပြောတတ်တာပေါ့လေဟိမင်းတို့ကုသိုလ်ဒါနတွေလုပ်ဆရာမလိုပါဘူးကွာတရားအထုတ်ရင်ပြီးရောပေါ့ဟုတ်တယ်လားတရားထိုင်ပြီးရောမင်းဒါလှူတယ်တန်းတယ်အဲ့ဒါတန်တာရှည်တဲ့အလုပ်တွေမလုပ်နဲ့ဟာမတောက်တခေါက်စားတလုံးနဲ့ပယွေးစိတ်ကဥနှောင်းလေးနဲ့တော့ပြောတော့တရားတရားမရှိတဲ့ပုဂ္ဂိုလ်ကလည်းဘာလို့ဖြစ်နေရောင်လေတဲ့နဲ့ဟုတ်တယ်ရောင်ရောင်ဟုတ်တယ်ရောင်ဖြစ်ရောဟုတ်တယ်နော်အဲ့ဒါဘာနဲ့အကျိုးပေးကိုနားမလဲလို့လောကမှာကုသိုလ်ကံတရားဆိုတာယဟန်ဖြစ်စီလူဖြစ်စီဘယ်ရှင်ထိလိုအပ်တယ်အာသဝကုန်ခန်းလို့ယဟန်တာဖြစ်တဲ့အရှင်ထိဒါတုမနာတုတ်ကိုလှမ်းပြီးတော့ညှက်ပြီးတော့ပြောလိုက်တဲ့စကားလုံးလေးဟုတ်လားယဟန်တာဖြစ်သည့်ကာလအတိုင်းအောင်လူဖြစ်စီယဟန်ဖြစ်စီဒီလားရှင်ဖြစ်စီဘာရှိရမလဲကုသိုလ်ကံများများလိုအပ်တယ်ဟုတ်တယ်နော်ကုသိုလ်မရှိတဲ့ပုဂ္ဂိုလ်ဒီဘဝမှာညုံညင်ရပါတယ်ခက်ခဲခြင်းမြောင်များစွာတို့ဖြင့်တွေးပြီးတော့တရားရတောင်းမှဆင်းဆင်းရဲရဲနဲ့တရားရတဲ့ပုဂ္ဂိုလ်ဒီဖြစ်တတ်တယ်ဟုတ်တယ်နော်ဒါကြောင့်မလို့ဒုသူတော်ကောင်းများကတရားရတဲ့ကမ္မချမ်းသာတာတရားရခြင်းသလားဆင်းဆင်းရဲတရားရခြင်းသလားဘုန်းကြီးကိုမေးကြည့်အရှင်ဖရာကောဘုန်းကြီးနဲ့ချမ်းသာတာပဲတရားရယဟန္တာဖြစ်ခြင်းချမ်းချမ်းသာသာလေးနဲ့မညိုမညင်မပင်မပန်းမနဲ့ရဟန္တာဖြစ်ခန္ဓာဝန်ရှာခြင်းကိုစိတ်ရှိတယ်လို့လူတို့ဖွင့်ပြောတာဟုတ်တယ်လားဒါကြောင့်ဘုန်းကြီးတို့အရင်နည်းတွေများများရင်းနေတယ်ကုသိုလ်တွေများများလှုပ်ပေးနေတယ်တရားဓမ္မတွေလူတိုင်းအပ်သောနဝကမ္မမန္တညတွေကိုလူအပ်တဲ့နေရာပန့်ပိုးပဲကိုဒီနေရာမှာလဲသာသနာပြုနောက်နေရာတွေမှာလဲသာသနာပြုပေးတယ်သာသနာပြုပရိယတ်တိသာသနာပฏิပတ်သာသနာအတွက်နဲ့တရင်ဝါလာကြက်ပြီလို့ချီဟိုစစ်တွေမှာသွားပြီးတော့စာသင်တဲ့ကြီးတွေမှာကထင်သွားခင်ဖို့ချောက်ထားခဲ့တယ်စာသင်တဲ့ကြီးနှစ်ခုတကြောင်မှာတန်ခါ300လောက်ရှိတယ်တကြောင်မှာတန်ခါ150လောက်ရှိတယ်နာကြိုတင်ချောက်ထားခဲ့တယ်အဲသင်္ကန်းတွေအကုန်စုနာစာသင်္ကန်းတွေရောစောင့်လေးတွေရောပရိယတ်စာသင်သားလေးတွေလိုအပ်တာတွေအခုအဲစင်ကာပူမှာနိုင်ရအလုံး100မှာထားခဲ့တယ်မရသေးဘူးအလုံး300လောက်မှာရမယ်နော်အဲ့ဒါလေးတွေကတန်ခါတော်များလိုအပ်တာလေးတွေပန့်ပိုးခြင်းပေါ့ဗျာဟုတ်တယ်လားဒါနိဗ္ဗာန်ကရုတဆင်ပိုးတဲ့တရားဓမ္မများရဲ့ယဟန်ဖြစ်ဖြစ်လေဖြစ်မိသည်ပုဂ္ဂိုလ်မဆိုးကုသိုလ်တွေရှိရဟုတ်တယ်နော်ကုသိုလ်ကောင်းမှုမရှိတဲ့ပုဂ္ဂိုလ်တို့သည်တရားအားထုတ်တဲ့နေရာမှာလည်းပဲအဆင်မပြေဘူးကြည့်ပါလားဆင်းရဲနေတဲ့ပုဂ္ဂိုလ်တယောက်
တရားထိုင်ဖို့ခေါ်လိုက်ပြီညတော့လေအစဉ်ပြေနိုင်ပါမလားပြေနိုင်ပါဘူးစာရေးတော့ရဲ့အစဉ်မဲ့မနေ့စာညချာညစာမှမင်းမနေ့ချာဟုတ်တယ်နော်ဥမတ်မတောင်းတော့ကိလမပြောင်းနိုင်ဘူးဗောသူတို့ခမညာနော်တနေ့ကအမျိုးသမီးတွေရောက်လာတယ်တပြိတော့တရားစခန်းတော့ဝင်နေပါတယ်ဖရာတဲ့ဒါပေမဲ့တပြိမှာစာရေးတော့ရဲ့အစဉ်မပြေဘူးတဲ့ကလေးတရားကိုတော့ရှင်သာမဏေပြုကျင်ပါတယ်တဲ့သင်္ကန်းဝယ်မဲ့ပိုက်ဆံမရှိဘူးတဲ့ကိုုံပြောရင်မရှိတာတည်းပဲအရှင်ဘုရားကထောက်ပံ့ပေးမယ်ဆိုရင်တော့တပည့်တော်ရိတ်တာဝင်ဖို့စိတ်ကူးပါတယ်တရားစကားဝင်မဲ့အတွက်ဆိုရင်တော့ကျုပ်ကလည်းထောက်ပံ့နိုင်တယ်မိသားစုအတွက်တော့ကျုပ်မထောက်ပံ့နိုင်ဘူးသူကမိသားစုအတွက်ထောက်ပံ့ပေးရမယ်တဲ့ဒုက္ခသက်္ဆာမှာအကြီးစားဖြစ်သွားအငယ်စားတော်မဟုတ်ဘူးဟုတ်တယ်လားအိမ်မှာသူ9ယောက်ရှိတယ်တဲ့9ယောက်စာအတွက်တော့အရှင်ပြန်ပြင်ပြီးဒီပြီးတော့တရားစခန်းဝင်နိုင်မယ်တော်ပြီလို့မလာပါနဲ့တောင်းပါပါတယ်ဟုတ်တယ်လားအဲ့ဒါတော့ဒီလိုဆိုလွန်လွန်းတာပေါ့မလွန်လွန်းဘူးလားမိသိမို့အဲ့ဒါဘာအားနဲ့လို့ကံပေါ့လူရင်ပြောရင်ကုသကံအားနေခဲ့တဲ့တွေ့တာကြောင့်ကုသတွေအာထုတ်ခြင်းမှာပင်ညာတော်လဲအာထုတ်နေအခွင့်ရေးမရကဲတော့ဒကာဓမ္မတွေကြတော့ပွင့်ပွင့်လင်းလင်းပြောတာရိုးရှင်းတော့စကလုံးလေးအဲ့ဒါကို့ပါရှိတယ်ကုသိုလ်ရှိတယ်ဒကာဓမ္မတွေကကုသိုလ်ကံကောင်းနေတယ်ဟုတ်တယ်နော်အများကြီးမပြည့်စုံပေညာတော်လဲမစင်ရဲဘူးမချမ်းသာရင်လဲမစင်ရဲဘူးကိုသွားလို့တဲ့အချိန်မှာတရားအထုတ်ခြင်းနဲ့ကရိတ်တာတရားဆိုဝင်ရင်တဲ့အချိန်မှာဝင်လို့ရဒါကိုယ့်ရဲ့ကုသိုလ်ပါရမီတက်ဟုတ်တယ်နော်အဲ့ဒါကံကောင်းတယ်လို့ဆိုတယ်ပေါ့ဘာကောင်းတယ်ကံကောင်းသူတိုင်းဟာများသောအားဖြင့်ဘာကောင်းလာတဲ့ညံကောင်းလာတာပေါ့ကံကောင်းသူတိုင်းဒီဘာကောင်းတတ်ကြတယ်ညံကောင်းတတ်ကြတယ်ကုသိုလ်တွေပြုလို့ရှင်နေပြုလို့ခွင့်ရတာပေါ့ဟုတ်တယ်เนาะဒါကံလန်းနဲ့ပတ်သက်ပြီးဘုန်းကြီးတို့တရားမတွေတို့မြတ်စွာဘုရားရှင်အလုံးတော်ဘဝတုန်းကစာပြီးပါရမီတွေဖြစ်ကျင်လာတဲ့ခဏလေးမှာသဗ္ဗေညုတညံတော်မြတ်ကြီးကိုရအောင်စုကြီးပန်ခဲ့တဲ့ဒါကဘာပေါင်းဘလောက်ကြာခဲ့တဲ့ကြည်စမ်းပါဦးဒီဘာညာရဖို့အတွက်တပ္ပညုမဟုတ်ဘူးနော်တမ္ပိညုတမ္ပအင်ညုတမ္ပအလုံးစုံသောတဲ့အင်ညုတာသိတယ်အလုံးစုံကိုသိတယ်အကျဉ်းချံအကျဉ်းချံလုံးဝမရှိသိတော်မူတယ်သူကဘာလို့ခေါ်တယ်တမ္ပိညုသဗ္ဗေညုတ္တဟုတ်တယ်လားအဲ့ဒီအဲ့ဒီသဗ္ဗေညုတ္တညံတော်မြတ်ကြီးကိုရတော်မူခြင်းကြောင့်ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေသဗ္ဗေညုတ္တညံတော်မြတ်ကြီးပိုင်ရှင်ဖြစ်တဲ့ဗုဒ္ဓရှင်တော်မြတ်ဖရာဟောပေါ်ညွှန်ပြခဲ့သောတရားတော်တို့ကိုတို့နာခွင့်မရနိုင်ဘူးလားသူအဆုံးမလေးရှိနေခြင်းကြောင့်ဒီနေ့တို့ကျင့်ခွင့်မရနိုင်ဘူးလားဒီနေ့ဟောနေတာကျင့်နေတာမှန်တယ်များတို့ဒီဘသူအဆုံးမအော်ဘုံတော်အနန္တကံတော်အနန္တညာတော်အနန္တတကောတော်အနန္တနဲ့ပုဂ္ဂိုလ်ဟုတ်တယ်နော်သီလဂုံတော်မှာလဲအနန္တအနန္တနှိမ့်ဆလို့မရလောက်အောင်ကြီးမားတယ်သီလဂုံတော်အနန္တသမာဓိဂုံတော်အနန္တပညာဂုံတော်အနန္တဝိမုတိဂုံတော်အနန္တဝိမုတိညာဏတန္တနာဂုံတော်အနန္တအဲ့ဒါလို့ဂုံတော်အနန္တညာတော်အနန္တတို့ဖြင့်ပြည့်စုံရခြင်းပြီပါကြောင့်ပြည့်စုံရတယ်လေဖြစ်ကျင်လာခဲ့တဲ့ကံတို့ကြောင့်ပါရမီပြည့်တာဟုတ်တယ်နော်သူမတူအောင်ဖြစ်ကျင်လာခဲ့တဲ့ကံတတ္တိတရားတို့ဟာသူမတူတဲ့အတိတုညာတို့ကိုမရဘူးလားဒါကြောင့်မလို့ဘုန်းကြီးတို့သူတော်ကောင်းတို့ရေမိသည့်ပုဂ္ဂိုလ်မဆိုဒါဆိုဒီပုဂ္ဂိုလ်တွေကဘာကိုအမိရခဲ့တယ်လဲလို့မေးရင်မိတ်ကောင်းဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားရှင်ဒီဟူသောမိတ်ဆွေကောင်းကြီးကိုမိဝဲခွင့်ရခြင်းကြောင့်တို့ဖရာအလောင်းတော်ဒီဘာစုပန်လိုက်တယ်ဟောဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားတန်ခါတသိမ့်နဲ့ရောင်းကြီးတော်ကွန့်မြူပြီးကြွချီတော်မူလန္တာကိုလှမ်းပြီးတော့မြင်လိုက်သည်ရှိတော်အလောင်းတော်ရဲ့စိတ်ထဲမှာအာနှလုံးသားမှာတဖြက်ဖြက်တဖြက်ဖြက်ဖြက်တုံလောက်ခံစားခဲ့ရအိုးအံ့ဩဝဲကောင်းလိုက်တာအောစီကောင်းလိုက်တာကြည်စမ်းမလို့နဲ့မတူနဲ့နဲ့မမြနတ်ပြန်မှာပေါင်းတို့တွေခါပြီးလဝဲလေးရမှာအမျိုးစု
ဒုရိယပေါင်းမြောင်များစွာတို့ဖြင့်ဖယားကြွလာတာလေးတွေကိုကြိုးဆိုးပြီးလိုက်ပြီးစီစဉ်နေတွေ့ရလေးတန်တကိုရှိနေတဲ့အရှင်မြတ်ရဲ့စိတ်စဉ်ထဲမှာကုသိုလ်ဓာတ်တရားတားဆီးလို့မရအောင်ဖြစ်ပေါ်လာခဲ့တယ်ဟုတ်တယ်နော်တန်းလို့မရဆီးလို့မရဖြစ်ပြီးရှင်းရှင်းအလျံမောက်ပြီးစုမပန်ဘူးလားအဲ့ဒီကစပြီးတော့မလိုချင်တဲ့စိတ်လူရင်းนี่ပြောရင်ဘာလိုခြင်းတဲ့ခြင်းသဗ္ဗညုတဉာဏ်ကိုလိုခြင်းတဲ့စေဒီတဲ့မှာရိုးရှင်းတဲ့စကားလုံးနဲ့ပြောမယ်ဆိုရင်တော့ဒုက္ခငြိမ်းခြင်းတဲ့စေဟုတ်တယ်နော်ဘာငြိမ်းခြင်းတဲ့စေဒီကနေ့ဘုန်းကြီးတို့ရဲ့ဘဝတရားဓမ္မတွေဘဝရရှိထားတော့ခန္ဓာကိုယ်ကြီးတည်ငြိမ်းပါလားအမြဲတမ်းရင်ဆိုင်နေကြရတယ်မြေတံဖောက်ပြန်ပစ္စည်းနေလို့ဆင်းရဲပြီးမခံစားနေရဘူးလားပူလိုက်တာရာသီဥတုဖောက်ပြန်ပြန်တော့လဲခန္ဓာတကောလုံးမှာရွှေတိတိကြပြီးတော့တည်တည်နာပြီးရုပ်ပတ္တိဖောက်ပြန်ပြီးကိုအပူကြောင်ဖောက်ပြန်ပြန်တယ်အေးကြောင်လဲခိုက်ခိုက်တုံးပြီးတော့ခံစားရပြန်ဒီနေရာမှာဘုန်းတော်မြန်မာနိုင်ငံမှာအခုပူးနေတာဟိုအမေရိကန်တို့ဟိုဘက်မှာချမ်းချမ်းတုံလို့ရေခဲပြင်းကြီးဖြစ်နေတယ်ဟုတ်တယ်လားအင်ဂျင်နှထ3တက်ကိုဝတ်ထားရတာအ ਨੇ စုံအင်ဂျင်နှထလက်သေးဆွတ်တဲ့ခေါင်းတွေလည်းဆွတ်ထားရတာရှီတောက်တွေဘာတွေရောအကုန်ဆွတ်ပြီးဒူးကုန်းကြီးအပင်ကအတင်းခြုံထားရတာအဲ့ဒါမှနည်းနည်းချင်းချင်းလေးဖြစ်တယ်ဒီနေရာပူးလိုက်တာမပြောပါနဲ့ဟုတ်တယ်လားလောကကြီးတနေရာနဲ့တူရဲ့လားပါရဲ့သဘာဝလေဥဒုပါတယ်လေအာအိဘအဲ့ဒီရောက်တပန်းလောက်ကိုနှာစီးပြီးတော့အတန်ကိုမတွေ့ရှဲရှဲထွက်တာဥဒုရဖောက်ပြန်ခြင်းကြောင့်ဂျိမ်မကပူပူမကအေးဟုတ်တယ်နော်အဲ့ဒီလိုလောကကြီးကမစမ်းကြယ်ဘူးလားအပူကြောင့်လေရုပ်တည်ဖောက်ပြန်တယ်လို့အေးကြောင့်လည်းပဲဖောက်ပြန်ပါတယ်နားလဲတယ်နော်အဲ့ဒီတော့လောကကြီးကိုယုတ်လောကနန်လောကတော့ဟောဒီခန္ဓာကိုယ်ကြီးသည်အေးရင်လည်းမကောင်းဘူးပူလို့လည်းမကောင်းဘူးဟုတ်တယ်လားတဲ့ကောင်းတာရှိသလားမရှိပါဘူးခန္ဓာတို့မိသည်မှာလောကရန်တရားတို့ဖြင့်ကျန်တဲ့လောကရန်တို့ဖြင့်ထိခွင့်ရသောခန္ဓာသည်တည်ငြိမ်မှုကိုရနိုင်သလားမရနိုင်ပါဘူးဘယ်တော့မှမတည်ငြိမ်ဘူးတဲ့ဘုရားကတည်ငြိမ်မှုလုံးဝစိတ်သုံးနေတယ်တဲ့ခန္ဓာကြီးอ่ะဒါကြောင့်ယသဝဘုရားရှင်ရဲ့အဆုံးမတရားတော်မြတ်ကိုမှန်းမြော်စကြည့်လို့ရှိရင်ယုတ်လောကနန်းလောကယုတ်နန်းလောကယုတ်နန်းပိုင်းရှင်တို့သည်အမင်းမပြဒရဇတ်ဖောက်ပြန်ပျက်စီးနေရခြင်းကြောင့်မဆင်းရဲဘူးလားဆင်းရဲပါဘူးသစ္စာလေးဖွဲ့လိုက်ဒုက္ခသစ္စာဒုက္ခသစ္စာမကောင်းဘူးတဲ့လူရင်းပြောရင်ပါတယ်မကောင်းဘူးတဲ့ဒကာရမလေးကိုယ်ခန္ဓာကိုမျက်စိလေးမှိတ်ပြီးကြည့်လိုက်ပါကောင်းသလားကောင်းပါဘူး။ဘာဖြစ်လို့မကောင်းတာလဲဖောက်ပြန်ခံစားနေရလို့ဖောက်ပြန်နေလို့ဟုတ်တယ်နော်အဲ့ဒီဖောက်ပြန်နေတဲ့အတွေ့အတာကြောင့်ခံနေရတာဟာထိုင်နေတဲ့အရှိန်ဖြစ်စီရနေတဲ့အရှိန်ဖြစ်စီသွားနေတဲ့အရှိန်ဖြစ်စီမပင်မဘူးလားဘာဒုက္ခနံပါတ်1တွေ့ရလဲကာယိကဒုက္ခဘာဒုက္ခလဲအဲ့ဒီကာယိကဒုက္ခကိုပင်ပန်းခြင်းကိုရှေခံထားပြီးတော့ဒုတိယဘာဒုက္ခထပ်ဖြစ်တယ်စေတသိက်ကဒုက္ခဖြစ်တယ်ဘာဒုက္ခလဲစိတ်ဆင်းရဲရတယ်ကိုယ်ဆင်းရဲခြင်းကိုရှေခံထားပြီးတော့ဘာထက်ဆင်းရဲလဲစိတ်ဆင်းရဲရတယ်အဲ့ဒီကာယိကဒုက္ခဝေဒနာနဲ့စေတသိက်ကဒုက္ခဝေဒနာအဲ့ဒီဝေဒနာနှစ်ပါးတို့သည်ဘာရှိထားလို့သဘောပေါက်တယ်နော်ဘာရှိထားလို့ဒါဆိုရင်ခန္ဓာယတုတိုင်ခန္ဓာကိုယ်ကြီးကိုထန်ထားယတုတိုင်ဟာတရားဓမ္မတွေကိုလိုသူ့လိုတလောကလုံးကိုကြည့်လိုက်ဟုတ်တယ်လားက
ကိုခန္ဓာကိုထောက်ပြီးတလောကလုံးကိုကြည်လောကသူလောကသားတွေဘာဖြစ်နေတာအလုံးစင်ရနေတယ်အလုံးဘာဖြစ်နေတယ်ဘာရရှိကြတဲ့တွေ့တာကြောင့်ဟိုးကဘာမှာအလွန်ထွန်းကားတယ်အလွန်နာမည်ကြီးတယ်အလွန်ချမ်းသာတဲ့ဂျပန်နိုင်ငံကြီးဘာဖြစ်သွားဆူနာမီရဲ့ဒံယာဒံရှစ်တို့ကြောင့်ချစ်ရှင်အလူလေးပေ30ကျော်မြင့်တဲ့လှိုင်းလုံးကြီးတွေရိုက်တက်လိုက်တဲ့ကာမနှစ်ထပ်အိမ်ကြီးဟာတောင်းမှာအလုံးလိုက်ပါတို့ကားတွေကားတွေဆိုဖွဲခွန်လေးတွေရေထဲမှာမျောနေတယ်လို့ကားတွေအလုံးလိုက်အလုံးနဲ့တံတားအောက်မှာပြိုလဲပြီးပစ္စည်းကုန်လူတွေကိုမပြောနဲ့တော့နော်ဟာလူသားတွေကိုကျေးဇူးပြုနေတယ်ဆိုတဲ့ဘာတဲ့ဓာတ်ပေါင်းဖို့ကြီးဘာထွက်သွားလဲလူတွေဘာဖြစ်နေပြီကျေးဇူးများတယ်ဆိုပြီးတော့လှုပ်ကြတာเนาะလူသားတွေတွေကျေးဇူးများအောင်လှုပ်တယ်ကျေးဇူးများအောင်လှုပ်တဲ့အရာဝတ္ထုဒီနေ့လူတွေကိုဘာဖြစ်တဲ့ဒုက္ခပေးကုန်ပြီအယားယာမန္တများသည်ဘာတစ်ခုမှတည်မြဲခြင်းမရှိဘူးဆိုတာသဘောပေါက်လိုက်ဟုတ်တယ်လားလောကကြီးဟာဘာတစ်ခုမှမြဲခြင်းချမ်းသာခြင်းပိုင်ဆိုင်ခြင်းဒါဆိုရင်ဗုဒ္ဓရဲ့အဆုံးအမပြန်တလောကလုံးကိုထောက်ကြည့်စမ်းယုံနံလောကယုံနံပိုင်ရှင်တို့သည်ဘယ်လောက်ပဲချမ်းသာတယ်ပြောပြောဘယ်လောက်ပဲကြွယ်ဝတယ်ပြောပြောဘယ်လောက်ပဲပြည့်စုံတယ်ပြောပြောပြည့်စုံခြင်းသည်နောက်ဆုံးစင်ရဲ့ခြင်းရဲ့အကြောင်းတရားဟုတ်တယ်လားဘာရှိသူတိုင်းဒီနေ့အစဉ်ပြေးသိမ့်တယ်လို့နောက်တနေ့ဘာဖြစ်လာမယ်ဆိုတာသိနိုင်သလားသိနိုင်ပါဘူးဤတိပုဂ္ဂိုလ်မဆူပေါ့ဟာငလင်းနာခံနိုင်ဖို့အဆောက်ဦးတည်အလွန်ခိုင်ခိုင်ခန့်ခန့်ကြီးလှုပ်ထားတာပဲခါတဲ့အကုန်ပွင့်ထွက်သွားတာအဆောင်လိုက်ဟုတ်တယ်နော်ဒါကြောင့်မလို့ကံမခံရင်တန်တိုင်းအိမ်ဆောက်ရင်လေကံမောက်ရင်ကျိုးတယ်လို့ဆိုဘူးတယ်မို့လားဘာကဖြစ်စီလိုက်ရင်လောကရန်ကံတရားကြီးကတတဝါတွေကိုဘာဖြစ်စီတတ်တယ်ပျက်စီးစီတတ်တယ်ဟုတ်တယ်နော်အဲ့ဒီချိန်မှာတရားတွေအားထုတ်ခြင်းလိုက်တာဖြစ်ပါဦးမလားဖြစ်ပါဘူးဗျာအာလိုင်းတန်လေဆူနာမီလေလိုင်းတန်တို့နာဂတ်ဘေးတို့ဂိရိမုန်တိုင်းတို့ကဲဖြစ်နေပြီကုသိုလ်လုပ်ခွင့်ရနိုင်မရနိုင်စာဖို့တောက်ဖို့ဒုက္ခခေါ်ဒီအတ္တတွေချောင်းလို့ထူထောင်ထားဖို့အတွက်သူတို့ဘလောက်ဒုက္ခရောက်နေတယ်လဲသူတော်ကောင်းတရားကိုမေးလျော့ကုန်ကြတယ်ဟုတ်တယ်နော်အဲ့တော့မှလောကရန်ကြီးတက်ဆိုင်တော့မှဘကဲအောင်ဒုက္ခရောက်ပါမို့လားငါကဲပါဦးဘသူလို့ပါလို့ပညာစီဦးပါရပါဦးမလားသွားပြီဒါကြောင့်မလို့ကုသိုလ်ကောင်းမှုမှန်တယ်များတဲ့ကြွတင်ပြီးဘာလို့ထားရမယ်ပြင်ဆင်ထားရမယ်ကြိုတင်အထုတ်ထားရမယ်လို့ပြောတာပေါ့ကဲပြန်ကြည့်လိုက်ဘုရားရှင်ကကြိုတင်ပြုလို့တဲ့နေရာဌာနမှာဘာလို့သလဲလို့မေးရင်ပထမစကားလုံးပြန်ကောက်မိတ်ကောင်းဆွေကောက်နားတယ်လေမိတ်ကောင်းဆွေကောင်းကိုပေါင်းသင်းခွင့်ရသောပုဂ္ဂိုလ်သည်ကိုယ့်ရဲ့ပေါင်းသင်းနေတဲ့မိတ်ဆွေကနှုတ်ကိုလည်းထိန်းတယ်လုံလာဝရိယလည်းကြီးနေတယ်ထိုင်နေတဲ့ခါလည်းတည်ငြိမ်ခံညာစွာထိုင်တယ်ရက်တဲ့ခါလည်းပဲတကယ်လုံလာဝရိယနဲ့ရက်တယ်စဉ္ညာချိန်မှာလည်းပဝန်းကြီးစကားမပြောဘဲနဲ့တယောက်ထဲနေတယောက်ထဲသွားတယောက်ထဲမှမှတ်စိအာယုံကိုက်နေတယ်အဲ့ဒါလို့မိမိရဲ့မိတ်ဆွေတယောက်ကဒီလိုစူးစမ်းပြီးနေတဲ့အခါကာလမှာကိုကလည်းပဲသူနဲ့နိစ္စနေတော့ကိုလည်းဘာဖြစ်လာအတူယူလာရတယ်ဩသူတရားအားထုတ်နေရတာတရားလိုအားထုတ်တယ်ဆိုတာပြိုင်ပွဲကြီးတစ်ခုဝင်နေရတယ်လို့ပဲဟုတ်တယ်လားပါဝင်စင်နွယ်အရိယာရွေးပွဲလို့ဘုန်းကြီးတို့ဟောဦးတဲ့တရားတစ်ပတ်ရှိတယ်နော်ဘာရွေးပွဲတွေအရိယာရွေးပွဲမှာခံယူနိုင်ဖို့အတွင်း
ဒါဘာလို့နေကြရတာစူးစမ်းနေကြတာဘသူလုံးမဘသူရမယ်သူတစ်ပါးအတွက်ကျင့်ပြီးလို့ရသလားရပါဘူးကိုကျင့်မှာကိုစားမှာကိုဝတယ်ဆိုသလိုပဲအဲ့ဒီတော့ယောဂီမြတ်တဏ္ဍာန်ထဲမှာစိတ်ပိတ်စင်သည်ဘာရှိဖို့လိုအပ်တယ်တဒါဘာရှိဖို့လိုတယ်အဲ့ဒီတတံအာငလင်းကိုဝိရိယနဲ့ဖော်လို့တဒါကိုဝိရိယနဲ့ဖော်လို့တဒါကိုပညာနဲ့ဖော်လို့တဒါကိုသမာဓိနဲ့ဖော်လို့ဟုတ်တယ်နော်အဲ့လိုတတံတရားဟာပညာနဲ့ဖော်လို့နေမယ်ဝိရိယသမာဓိနဲ့ဖော်လို့နေမယ်ဆိုဒီတဒါတရားကအယောင်ထွက်လာလိမ့်မယ်နားလည်ပြီနော်အော်သူများဒီတည်ငြိမ်စွာမှတ်နေတယ်ငါမှတ်နိုင်ရမယ်သူများတွေစူးစမ်းနေငါစူးစမ်းရမယ်တဏ္ဍာရီလိုမှငါပြင်းရခဲ့နေလာခဲ့ပုံများခဲ့ပြီခန္ဓာကိုအလိုလိုက်ခဲ့ပုံများခဲ့ပြီဒီရှိမှငါခန္ဓာအလိုမလိုက်ဘူးအဲ့ဒီရှိမှဘာသွင်းရမလဲမေးဘုရားကအာရပဝရိယဟောဒီညာဝရိယတုတ်တန်ကိုထည့်လာတယ်ညာတို့တဲ့အကျင့်ပုဂ္ဂိုလ်သည်မရသေးတဲ့ကုသိုလ်တွေရအောင်ရပြီးတဲ့ကုသိုလ်တွေတိုးပွားလာအောင်မဖြစ်သေးတဲ့အာဟုသူတွေမဖြစ်အောင်ဖြစ်ပြီးတဲ့အာဟုသူတွေရဲ့ဆုပ်လာအောင်လုံးလဝရိယမှာတရားငါဘယမြင်တော်မမူဘူးတဲ့ဟောဝရိယတော့ကိုဖျားဟောပြီကုသိုလ်ကောင်းမှုဉာဏ်ဒီတူပွားလာခြင်းဒီဝရိယတရားမှာတပါငါဘယမြင်တော်မမူဘူးတဲ့အာဟုသူတရားတွေကိုဆုပ်ယုပ်ပြီးတော့ကုသိုလ်ကောင်းမှုဉာဏ်ဒီတူပွားစေခြင်းဒီဘာတရားလဲဝရိယတရားပြန်ပြောပါဦးဘာတရားလဲဒါဆိုရင်ယောဂီများထိုင်နေတဲ့အခါလဲဘာရှိနေရမလဲထထကြွကြွအမြဲတမ်းရှိနေရမယ်ထကြွလုံးလာအမြဲတမ်းရှိနေရမယ်ထိုင်နေတဲ့အခါမှာထထကြွကြွခန္ဓာကိုယ်လုံးလာဝရိယတင်ပြီးတော့အသုံးပြုနေရမယ်ရန်နေတဲ့အခါမှာလုံးလာဝရိယတင်ပြီးတော့မှတ်နေရမယ်စူးစမ်းနေရမယ်စဉ္ညာချိန်မှာလဲလုံးလာဝရိယတင်ပြီးစူးစမ်းနေရမယ်ဒါဆိုရင်ဒီပုဂ္ဂိုလ်ဟာဒီဝရိယရဲ့စွမ်းအားတို့ကြောင့်ဟောတဒါဒီပညာဒီသမာဓိဒီအလုံးလို့ရှင်ရန်ပြီးတော့မိမိရဲ့စိတ်စဉ်ကိုလုံးလဝရိယနဲ့ပေါင်းစည်းလာခဲ့ကြစိတ်စဉ်ဒီဘယ်ကိုညှက်လာလိမ့်မယ်ဟုတ်တယ်လားမညာဖူညာနဲ့နီးစပ်လာတဲ့ကုသိုလ်ကံဒီမဖြစ်လာဘူးလားဘာရဲ့စွမ်းအားတို့ကြောင့်လုံးလဝရိယအဲ့ဒီလုံးလဝရိယဒီဘာကိုအရှိခံတယ်လဲလို့မေးရင်မိတ်ဆွေကောင်းကိုအရှိခံတယ်ဘာကိုအရှိခံတယ်ဟောမိတ်ကောင်းဆွေကောင်းကိုမိဝဲခွင့်ရတော့ပုံကိုဒီဘာဖြစ်လာတယ်လဲဝရိယလဲတိုးတက်လာတယ်တရားတရားတွေတိုးတက်လာတယ်တမာတိတွေတိုးတက်လာတယ်ပညာတွေတိုးတက်လာတယ်တတိငြင်းလာတယ်အတုမြင်လို့အတတ်တင်လာတာကိုသူမှတ်နိုင်ငါမှတ်ရမယ်သူများတွေထိုင်နေငါထိုင်နေရမယ်ဟုတ်တယ်နော်သူတစ်ပါးလေးလည်းဓမင်းစားပြီးတော့မှတ်တာငါလည်းဓမင်းစားတာပဲသူတစ်ပါးကဓမင်းဒီစားပြီးငါကမစင်ကိုစားနေတဲ့ပုံကမဟုတ်ကိုကိုဘာတင်ရမယ်ဝရိယညာလည်းပြီနော်စိတ်ကိုဘာလုပ်ပြရမယ်မြင့်တင်ပေးရမယ်ရုပ်လျော်နေတဲ့စိတ်ကိုမြင့်ပေးရမယ်အလွန်တက်ကြွတဲ့စိတ်ကိုနှိပ်ကွပေးရမယ်ညာလည်းပြီနော်အလွန်တက်ကြွနေတဲ့စိတ်ကလည်းပဲရကျင်တဲ့စိတ်တွေများနေခြင်းကြောင့်မှတ်ွက်တွေလွယ်လွယ်နေတဲ့အတွက်တိုင်းဒီပုဂ္ဂိုလ်သည်မလုပ်ပေးရမယ်စိတ်ကိုနှိပ်ွက်ပေးရမယ်တက်ကြွတဲ့စိတ်ကိုလည်းနှိပ်ပေးရမယ်ကြံ့နေတဲ့စိတ်ကိုလည်းတင်ပေးနိုင်ရမယ်ဒါကြောင့်ကမ္မတန်အားထုတ်တဲ့ပုဂ္ဂိုလ်ကကိုယ်စရိုက်ကိုယ်ကိုနားလည်ရတယ်လို့ပြောတာပေါ့ကိုယ်ကမ္မတန်မှတ်ွက်ကိုယ်ကိုနားလည်သဘောပေါက်ရမယ်ငါတရားမှတ်နေတယ်မှက်ွက်တွေကြိုက်သလားငါဒီဘာလေးလိုအပ်နေတယ်လဲဖုံဖုံတို့ဟောနေတဲ့တရားထဲမှာငါအဲ့အတွက်မှက်ွက်စရာလေးတွေဘာဒီကိုထည့်ပေးနေတယ်လဲထည့်ပေးနေတဲ့ငါလိုအပ်တာလေးကိုအော်ဝရိယလိုနေတယ်ငါခဏခဏပြင်စစ်တွေညားနေတယ်ခဏခဏလှုပ်နေတယ်ခဏခဏဆိုသလိုမမတ်ရှင်တဲ့စိတ်တွေညားညားနေတယ်တခါတာအိမ်ကိုပြန်ရင်တဲ့စိတ်တောင်ပေါ်ပေါ်သွားနေတယ်ငါဘာလိုအပ်နေလဲဝရိယမရှိဖြစ်နေလို့
အာမရှိလို့ဒါကိုမြတ်စွာဘုရားရှင်ကအာရမ္ဘဝိရိယောတိဘိက္ခဝေဘိက္ခဝေဥနာတိဒုက္ခဘိမာလောကင်လူညာဥစ္စသသမိတို့ဓမ္မတရားတော်မြတ်ကိုစရံတော်ကျင့်တော်ပုဂ္ဂိုလ်သည်အာရမ္ဘဝိရိယောလုံးလဝရိယကြီးမားသောလုံးလဝရိယတရားတို့ဖြင့်ဝေရိယေနထက်တန်သောစိတ်ဖြင့်ဟောဝေရိယေနထက်တန်သောစိတ်ဖြင့်ရတ္တိမွေးလျောခြင်းမို့ကိုကရိယာပြုလို့ရ၏ထက်တန်သောစိတ်ဖြင့်မိမိစိတ်ကိုဘာလုပ်ပေးရမယ်တဲ့ပြင်ပေးရမယ်တဲ့ပြင်ပေးရမယ်တဲ့စိတ်ကိုဟုတ်တယ်နော်ငါဒီရှိမှာတရားမှတ်နေသလားမတရားဖြစ်နေသလားကိုယ်စိတ်ကိုဆက်ခဏခဏကိုယ်စိတ်ကိုဆက်ငါကုသိုလ်စိတ်နဲ့နေသလားအကုသိုလ်စိတ်နဲ့နေသလားကိုယ်စိတ်ကိုဆက်နားလည်ပြီနော်ငါဖယားရှင်ကညွန်ပေးတယ်ဖယားကိုယ်ဆိုလည်းလှုပ်ပြီးတော့ဆရာတော်တန်ဃာတော်အရှင်မြတ်ကြီးကတတိပေးနေတယ်တတိပေးလို့ပေးတဲ့အခါမှာငါသူတတိပေးတယ်ကိုငါလိုက်လျော်သလားဒါမှမဟုတ်တတိပေးတဲ့စကလုံးကငါလေးလျူရှုပ်ပြကိုယ့်ကိုနေခြင်းတို့နေသလားကိုယ်စိတ်ကိုဘာလို့ရတတိတော့ပေးပါရဲ့ပေးတဲ့စကလုံးကိုနားမထောင်တဲ့ပုဂ္ဂိုလ်သည်တရားနဲ့တွေ့နိုင်မတွေ့နိုင်ဘုရားရှင်ကအဲ့ဒါလို့ပြုပြင်ပေးတဲ့အခါကာလမှာတဲ့ဆရာသမားလုပ်တဲ့ပုဂ္ဂိုလ်ကအမြင့်မြတ်ကမ္မထံကိုပြောင်းလဲပေးနေတဲ့ယောဂီတို့အမှတ်တီလွယ်နေတယ်ပြန်တဲ့လွယ်နေတယ်ပြန်တဲ့လူရင်ပြန်ဖြစ်ပိုးရင်နှုတ်ထားအပူအာယုတွေမဝင်စင်းနဲ့အပြင်ကအပူအာယုတွေခဏဝင်နေတဲ့တတိထားလိုက်လွယ်ရင်ပစ္စုပန်မှတ်ကွဲပေါ်မှာပြန်တဲ့လွယ်နေတယ်ပြန်တဲ့လွယ်ချော်သွားပြန်တဲ့ငိုက်နေတယ်ပြန်တဲ့စိတ်ထွက်နေတယ်ပြန်တဲ့ဟောအပြင်ကအာယုတွေမနေနဲ့လွယ်ရင်ပြန်တဲ့လူရင်ဖြစ်ထားပိုးရင်နှုတ်ထားသုံးလုံးစကလုံးသုံးလုံးလွယ်ရင်ပြန်တဲ့မှတ်ကွဲနေရပြန်တဲ့ထိုင်စေခဏမှာပေါ်နေတဲ့မှတ်ကွဲနေရပြန်တဲ့ပစ္စုပန်တဲတဲကိုတဲဖြစ်ခဲ့ပြီးတာတွေးမနေနဲ့ကိုလုံးမဟုတ်ဘူးမဖြစ်သေးတာမျောမနေနဲ့ကိုလုံးမဟုတ်ဘူးထိုင်စေခဏရဆက်ခဏစဉ္ကြံမှတ်ဆက်ခဏသည်ပစ္စုပန်အဲ့ဒီပစ္စုပန်မှလွဲနေရင်ချင်းချင်းပြန်မှတ်ွက်စီပြန်တက်ပေးလိုက်ချင်းချင်းပြန်တက်ပေးလိုက်ဟုတ်တယ်နော်လွဲရင်ပြန်တက်လိုရင်ဖြည့်ထားလိုအပ်နေဝရိယတင်မှပြန်မှတ်ပြန်မှတ်ပြန်မှတ်ပြန်တင်မှတ်လိုက်ဟောပူရင်နှုတ်ထားအပူအာယုံတွေမဝင်စီနဲ့ဒါဆိုရင်ဒီယောဂီပုဂ္ဂိုလ်ကလွဲနေရင်ပြန်တက်ဖို့လူရင်ဖြည့်ပေးနေဖို့ပူရင်နှုတ်ထားနေမယ်ဆိုရင်ဒီသုံးလုံးသောစကလုံးသုံးလုံးလေးကိုအမြဲတမ်းမှတ်မှတ်မှတ်ပြီးစူးစမ်းအားထုတ်တဲ့ပုဂ္ဂိုလ်တနည်းနည်းမှာရွယ်ချက်ပန်းတန်ကိုရောက်နိုင်မရောက်နိုင်ယောဂီတို့လူဆိုတာတကယ်ကြင့်ရင်တကယ်ရမယ်အပြောမဟုတ်တကယ်လို့အဟုတ်တိရမည်ဟုတ်တယ်လားအပြောမဟုတ်တကယ်လို့အဟုတ်တိရမည်အပြောတာရှဲအလုံးမဲ့ကဲ့ရဲ့မလွတ်ရှိလို့ပြောတယ်မဟုတ်လားမကြင့်မပြောကြင့်မပြောသဘောဆင်လာစေတဲ့အပြောတာရှဲအလုံးမဲ့ကဲ့ရဲ့မလွတ်ရှိလို့လေဒီဆရာတော်ဘုရားကြီးမိန့်တော်မူခဲ့တဲ့စကားလုံးလေးလို့မလုံးမပြောလုံးမပြောမကြင့်မပြောကြင့်မှပြောပါဇက်ကအပြောသဘောနဲ့အပြောဝါနဲ့လူပြောသူပြောနဲ့ပါဇက်ဖျားမှလမ်းဆုံးမနေနဲ့ဟုတ်တယ်လားကိုကိုကိုလှုပ်ဖို့ဒီအရေးကြီးတယ်ကိုသိဖို့ဒီအရေးကြီးတယ်ကိုတန်တန်မှကိမ့်ဖို့ဒီအရေးကြီးတယ်ကိုကလွတ်ထွက်သွားပြီအပယ်ပိတ်တရားဒီကိုတန်ကိမ့်ပြီအရိကာလူကိုအသိပေးခြင်းပေးဟုတ်တယ်လားမပေးခြင်းလဲကိစ္စမကြည့်ဘူးဒီထက်မကတဆင်းပြီးတဆင်းတဆင်းပြီးတုတ်တက်အောင်ဘာလို့သွားရမလဲကျင့်သွားရမယ်ဘသူကိုဘသူကဲတင်ရမယ်တရားအားထုတ်တဲ့အလုပ်ဆိုတာကိုကိုကဲတင်တဲ့အလုပ်ကိုလုပ်တာနော်သူတပါးလမ်းစဉ်လားကိုလမ်းစဉ်လားဒါကြောင့်ယောဂီတို့ပြောဖို့ပါတယ်ငယ်တယ်ကြီးတယ်မရွေးချယ်သင်္ခါရနေကကျဲတဲ့လူကြီးလူငယ်မရွေးချယ်အလွယ်သိတဲ့တရားဒီကျင့်စဉ်ကလူကြီးလူငယ်မဆိုအလွယ်သိတဲ့တရားကျင့်စဉ်လေးကလွယ်လွယ်လေးပဲကိုကသဒ္ဓါတရားရှိဖို့သာလိုတယ်ကျင့်စရာလေးကလွယ်လွယ်လေးပဲထိုင်တဲ့ခါလဲမဆိတ်အာယုထားနေတဲ့ခါလဲမဆိတ်နေအာယုသွားနေတဲ့ခါလဲမဆိတ်နေအာယုမှတ်နိုင်ဖို့အတွက်ဘာတော့လိုအပ်တယ်တရား
ရေးကြီးတယ်နော်သဒ္ဓါရှိရင်လေခန္ဓာကိုဖြစ်ချင်တဲ့အဖြစ်ပြက်ထားလိုက်တယ်နော်ဘုန်းကြီးတို့တခါတော့ကကိုယ်သဒ္ဓါကိုမွေးပုံလေးတစ်ခုကိုတင်ပြအောင်မယ်တောစခန်းလေးတစ်ခုမှာညတနာကြီးလောက်မှာမိုးကြီးကတည်ထန်တာရွာလိုက်တယ်ခန္ဓာကိုယ်ထဲမှာယုံထားတဲ့သင်္ကန်းကအကုန်ဆွဲသွားပြီ။ကွာသစ်ပင်ကြီးတမင်ကိုမှီပြီးတော့နေတော့အဲ့ဒီချိန်မှာဆုတ်ယုတ်တယ်ဗျာတတတရားငါတရားရမှာမဟုတ်တော့ဘူးထင်တယ်။ဒီလောက်ထိအေးစစ်ပြီးတော့တုံလောက်အောင်ခန္ဓာကိုအဖျားတွေတက်တယ်လို့ဖြစ်သွားတာ။နှစ်ဖျားတွေဝင်တယ်။ဒါပေမဲ့အဲ့ဒီချိန်မှာစိတ်ကလေးတွေယော့ယော့သွားတာ။ယော့သွားတာငါပြန်လှည့်မှဖြစ်တော့မယ်။ငါတရားမရပဲငါတည်သွားလို့ရှိရင်ကိုယ်လုတ်တရားငါလုတ်ချင်တာတွေလုတ်လို့ရမှာမဟုတ်တော့ဘူးကြည်စမ်းညတနာကြီးတော့မှယောဂသဲတယ်ဒီယောဂဆုတ်ယုတ်တဲ့ယောဂနော်အဲ့ဒီဆုတ်ယုတ်တဲ့ယောဂသဲတဲ့အခါမှာအတိပေးတဲ့ပုဂ္ဂိုလ်တည်းအတန်တစ်ခုကြားတယ်အတန်တို့ကသစ်ပင်တပင်ကအတန်တစ်ခုကြားတယ်ပေတော့ပစ္စည်းမှာတော့အဲ့ဒီဒေသနာဒိုင်းနေလာခတ်ရခတ်အတန်ကသက်ကိုင်းနှစ်ခုကိုထိပြီးတော့ထွက်လာတော့အတန်ကဲ့သို့ပေတော့ပစ္စည်းမှာလေဒီအာဒီသဘောနဲ့နှလုံးလေးပေါ့ဒိုင်းဆိုရင်နှလုံးကိုထိခိုက်သွားတယ်ဟာငါဒီစိတ်ဆိုးစိတ်မိုက်တွေနဲ့မွေးနေတယ်ညငါတရားဟာရည်ရွယ်ချက်ပန်းတန်ကိုဘယ်တော့ရောက်မှာလဲဆိုတာဒါပဲရောက်ရမယ်ဟိထောက်အောင်ပြလိုက်တယ်ညာဤတာအယူပေါ်တာပေါ့တဒါဒပွင့်ထွက်သွားတဘောပြောပြတာငါရောက်အောင်လုပ်မယ်တီးပြီးစီငါစိတ်ကိုကြွေးကြော်လိုက်တာအတန်ထွက်အောင်ဒီအဲ့တော့မကိုလန်းသွားလာအတန်ကြီးအလေးနာမှလူဒီတာတွေ့မယ်ဆိုရင်ကြားမယ်ဆိုရင်တော့ဒီကိုတော့ယူသွားပြီ။ဦးနှောက်မမှန်တော့ဘူးလို့ပြောမှာပေါ့။ဟောတခါတော့ကအရှင်အနုရုဒ္ဓမထေရဥဒံကျူးတယ်လို့လေ။အရှင်အနုရုဒ္ဓမထေရကသာသနာတဲ့ကိုဝင်ရောက်ပြီးတော့ကမ္မထာအာယုန်နေတဲ့ကောင်စိတ်ငြင်းကြံစွာဖြင့်သူ့ကိုယ်သူကမ္မထာအာယုန်နဲ့စွန့်အားထိုးကြောင့်ဖြစ်ချင်းဖြစ်ချင်းသဘောတည်းကိုတကက်ကိုမြင်ပြီးမုံညာဆုံညာလေးတွေဖြစ်သွားတော့ဝမ်းသာလို့အဟောဒုက္ခအဟောတုခံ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 အဲ့တလို့ဦးတန်းပြုံးပူတာကြည့်တာရဟန်းတို့အနာလာငါရှင်အနုရုဒ္ဓဘာဒီဖြစ်နေတယ်ဟုတ်လားဘာလို့ငါရှင်အဟောတုခံဆိုနေတယ်လဲဟိုနာဒီနာတက်တယ်မြဝါးဒီမှာထိုင်နေကိုတော်ဒီကလာမေးတော့တာပေါ့သူကသူ့အတန်ကကြေကြေကြီးဆိုတာနဲ့ထိုးထိုးသွားတာကိုဘာဒီပဲအဲ့တလို့ဒီအဟောတုကံဖြစ်နေတဲ့တုံးအဲ့တော့မှအရှင်ဘုရားတို့တပိတော်လူဝတ်ကြောင့်တဲ့ကလေးတိုင်းပြည်အုပ်ချုပ်ဘရင်လုပ်ပြီးတော့ဖခင်မဲတော်သို့တော်တဲ့မင်းကြီးကငါ့ကိုတိုင်းပြည်အာပြီးအာနာပဲဖွဲ့စည်းနေနေရတာဘယ်သွားသွားငါစိတ်မချဘူးကိုကိုကိုအယံရွှေတော်တွေစက်တက်တွေဝိုင်းရံထားတဲ့ညာအိတ်မပြောဘူးရံသူတွေဘလောက်ဝိုင်းထားဝိုင်းထားအိတ်မပြောဘူးရံသူတွေကြားထဲမှာသွားနေရတော့ဒီနေ့ငါ့မှာရန်သူတယောက်လည်းအဆောင်ချောက်တယောက်လည်းမရှိဘူး။ဘယ်အဆောင်ချောက်လည်းမရှိပြီတော့ဗုဒ္ဓရဲ့အဆုံးမတရားတော်ပြေငါခန္ဓာအစဉ်ဉာဏ်ချင်းပြီးသုံးသပ်ကြည့်တော့ငါရှင်တို့တကယ်ငြင်းအေးသောတရားဟာဗုဒ္ဓအဆုံးမပဲဆိုတာတပည့်တော်တွေ့ထိလို့ဒါချမ်းသာခြင်းလန်းစားပဲလို့တပည့်တော်မြင်လို့အဟောတုခံအဟောတုခံလို့တပည့်တော်ဥရန်ကျူးပါတယ်ဖျား။တတိမွေးပါတယ်ဖျား။ဟောရှိရှိတော့အရိယာသူတော်ကောင်းကြီးတွေကကိုယ့်ကိုရဲစေးတင်နေနော်။ဘာစေးတင်နေ။ဘာဖြစ်လို့လဲ။စိတ်ဟာခဏခဏအနှောက်ရှေ့ဝင်တတ်တယ်။ကိလေသာကခဏခဏအစာထိုးဝင်တတ်တယ်။မန္တရဲ့အပေါင်းအသင်းတွေကလည်းခဏခဏတိုက်ထုတ်နေတာကို။မန္တရဲ့အပေါင်းအသင်းကပြင်းအောင်လုပ်တယ်၊မမတ်ရှင်အောင်လုပ်တယ်။ထားသွန်းအောင်လုပ်မယ်။ချောင်းမဆိုးချင်ချောင်းဆိုးချင်အောင်လုပ်တယ်။ဟုတ်တယ်လားလှုပ်ရှင်နဲ့ဒါပေမဲ့လို့ရိုးရိုးမလှုပ်ဘူးချောင်းဆိုးပြီးတော့မှလှုပ်တာအဲ့ဒါမန်နဲ့အပေါင်းတွေလားဒုက္ခပေးတာယောဂီတို့ကိုယ့်ဟာကိုယ်ပင်ကိုမဟုတ်ပါဘူးဟုတ်တယ်လားအဲ့ဒါကြောင့်စိတ်ဆိုတာကိရိတာဝင်လာပြီးဆိုရင်ခန္ဓာကိုယ်မူရငြိမ်သေးတယ်လားငြိမ်ပါဘူး
chang ma so jin me ne chang so jin la de tu do chang so da yoyo de tu tan ya mho lhou pho de chang so lai da shwe pho atwe hout da la aing de ri kana man nyain de tabo bo bdu a sa thu lai da kilita li de ga ra ma lo ye kilita da jo ai di sait ko chi chin ba lo nai ya me mat nai ya me di sait shwe jin ne sait ko chi sait ko naw sait pyan shwe de me oh shwe jin ni ba la pyaung jin ni ma la pyaung jin ne sait chi sait naw sait chi chi sait kle ye chi de da ชื่อเนี่ยสิที่ปอดาวตีไล่ชื่อที่ล่ะเพชรสู่จ้องทอดไปแทบปอยินแทบตีแทบปอแทบสิทธิ์โกสิทธิ์เนี่ยชุอ่ะเด้ยอกิเมียเนี่ยขันธ์อลุไม่ไล่เนี่ยสิทธิ์โกสิทธิ์เนี่ยชุอ่ะเด้สิทธิ์ตานุปัตตนาอาภิเฮ้เนาะพระองค์ก็วิเคตสิทธิ์ตาวิเคตสิทธิ์ตานี่ปะสานาติเฮ้เปลี่ยนล้วยหินเปลี่ยนล้วยเนี่ยสิทธิ์โกตีอ่องจูซาไล่ตาราคะสิทธิ์ตาราคะสิทธิ์ตานี่ปะสานาติราคะต่ําแม้หมู่สิขันธ์โกต่ําแม้แต่สิทธ
စိတ်ကိုနောက်စိတ်ပြန်တိအောင်ကြိုးစားတိရင်တရားမတိရင်မတရားရှင်းတယ်နော်ဝိရိယကိုမတင်ရဘူးလားအဲ့တော့ကိုယ်စိတ်ထဲမှာရဲစိတ်တင်ပြီးတော့ငါဘယ်တော့မှနောက်မဆုတ်ဘူးတိုက်ပွဲမှာငါအကြမခံဘူးဆိုဝိရိယတင်ပြီးပြန်ပြီးတော့စုံထားတဲ့သင်္ကန်းကြီးကိုချစ်ချင်းကောင်းပေါ်တင်ချုပ်ပြီးတော့ချစ်ချင်းမှတ်လိုက်တာနော်ဘယ်ရှိမုံလင်းသွားမှမသိဘူးညာလုံးပေါက်မှတ်တာနော်ယောဂီတို့တဏှာကြီးမှတ်တာမဟုတ်ဘူးယောဂီတို့ဘုရား45မိနစ်ပဲပေးထားတာ45မိနစ်တော့တချို့ကအင်းအင်းနဲ့မြည်ပါသေးတာမနဲ့ကိုအင်းပါတာဟုတ်လားတခါတာကြိုးကြနာယီမြကိုနာယီကိုပဲလှဲ့တာနာယီကမစစ်နဲ့မှတ်ခိုင်းတာက45မိနစ်နာယီလေးကြည့်တယ်နေကြဝင်ယောဂီတွေကိုဟုတ်လားဘာယောဂီတွေနေကြဝင်ယောဂီတွေဘာကြည့်တယ်နာယီကြည့်တဲ့ပုဂ္ဂိုလ်ဘာယောဂီခေါ်တယ်ဖះပြောတာကယောဂီလို့ပေါ်တာဒီမှာနေကြဝင်ယောဂီတခုတိုးလာပြန်ဟုတ်တယ်လားစထိုင်ကလေးကတချို့ကအဲ့ဒီလိုကစထိုင်နေငါထိုင်တဲ့အခါအကြည့်ကျော်တော်လည်းမှတ်ကြည့်ပြန်ပြီနာယီဖွင့်ကြည့်နာယီပဲနာယီယောဂါကတ်နေတာဒိဋ္ဌိကနာယီမှကတ်နေတာတခါတည်းကမှတ်တယ်အင်းဒီနာယီဒီငါဟိုမှာဇဝဲခွန်မှာအကုန်ဖြုတ်ထားမှဖြစ်အမြင်ကတ်ပုံမှန်နဲ့ဟုတ်တယ်နော်အဲ့ဒါဒီကုသိုလ်စိတ်လားအကုသိုလ်စိတ်လားပြန်လွှင့်နေတဲ့စိတ်ကပြန့်နေပြန့်တဲ့စိတ်ကိုရှင်းရှင်းပါလို့ပြရမယ်တတိကတ်ရမယ်နော်ဘာလို့ကတ်ရမယ်ပြောခဲ့ပြီးပြီယောဂီများဘုန်းကြီးတို့ဟာလောလောတွေရှမ်းတုံနဲ့တကူလို့ဒုက္ခသင်္ကန်းကြီးအကုန်လုံးရှွဲနေတာဒါပေမဲ့ဒီခံပြီးတော့ကြိုးစားတာဘာကိုလိုချင်လို့ဒီခံတယ်လဲတရားလိုချင်လို့နော်ဘာလိုချင်လို့တရားအသည့်ကိန့်ကြီးနဲ့ကိုယ်နဲ့အသက်မငက်ကွက်ရဲရဲစက်စက်ကိုခိုင်းတာအော်ခဏလေး၈နာရီလောက်မှလင်းလာတော့ကျွန်တော်ပြည့်ပြည့်တော့အဲ့ဒီကသင်္ကန်းလေးခြောက်သွားတာ။အဲတညာလုံးနဲ့သင်္ကန်းမို့လို့၈နာရီလောက်ဆိုနေအောင်ရှိသေးတဲ့သင်္ကန်းခြောက်အဲ့ဒီတော့မှပြည့်ပြည့်သင်္ကန်းလေးရုံဝင်ဆွမ်းခံထွက်။နော်။အဲ့ဒါလို့ဘဝကိုဘာလို့ရတယ်။ပြင်ယူရတယ်။ဝရိယကိုတင်ယူရတယ်။တရားကိုတင်ယူရတယ်ယောဂီများ။ဟုတ်တယ်နော်။ခန္ဓာကိုချော့တွက်မယ်ခန္ဓာကိုချော့နေမယ်ခန္ဓာကိုယ်ကြီးကိုညော့နေမယ်ပြင်းရင်းနေမယ်သူ့ကိုမခန့်ရဘူးဆိုရင်ဘယ်တော့တွတ်တယ်မှာလဲ။ဘယ်တော့ထူးခြားမှာမဟုတ်ဘူးဟုတ်တယ်နော်တကယ်ထူးချင်တကယ်အလုပ်လုပ်ရတယ်တကယ်အပယ်တကားပိတ်ချင်တကယ်အပယ်တကားပိတ်အောင်ကိုယ်နဲ့အသင်မငဲ့ွယ်ရစ်စက်နိုင်ရမယ်နားလည်ပြီနော်ပါတယ်လေရှုစဉ်ပေါ်ယိုအဲစောက်ထဲမှာပဲရှိမယ်ပေါ့နော်ဟုတ်လားချူစင်ပေါ်လို့ဆင်းရဲမျိုးလွန်မိုးပယ်ရမယ်လမ်းဆုံးမရောက်ဒူးမထောက်ဓာတ်ချောက်သွားရမယ်ဒူးမထောက်လက်မမြောက်ပဲနဲ့တရဇက်ပါလို့နေရမယ်စူးစမ်းရမယ်နော်အဲ့ဒါလို့စူးစမ်းလာတဲ့ပုဂ္ဂိုလ်ဒီခန္ဓာကိုယ်ထဲမှာထင်ရှားရှိယုံနံဓမ္မသင်္ခါရသဘောတွေထိုးထင်းမမြင်ဘူးလားမြင်မှန်များလာခြင်းသည်ဘာရဲ့စွန်းအားဝရိယရဲ့စွန်းအားဟုတ်တယ်လားအဲ့ဒီဝရိယတွေဘာကိုမှီလိုက်တယ်လဲမိတ်ဆွေကောင်းဟုတ်တယ်နော်ဒီနေ့ကမ္မထံဘာဝနာတရားတွေကိုဟောပေါ်ညွှန်ပြနေတော့တန်ဃာတော်အရှင်မြတ်တွေဟာတရားဓမ္မအများကြီးပဲမိတ်ဆွေကောင်းဘာကိုတွတ်တဲ့ပို့တဲ့ညွှန်ပေးနေတာကုသိုလ်စိတ်တွေတရားအသိတွေဟုတ်တယ်နော်ကုသိုလ်စွမ်းအားလေးတွေတွတ်တဲ့အောင်ညွှန်ပေးနေတဲ့တဲ့ပေးနေတဲ့လွဲနေတဲ့ယောဂီတို့ပြန်တဲ့ပါပြန်မှတ်ပါအလွဲနေတဲ့ပြန်မှတ်ပါစိတ်တွေအပြင်ထွက်နေတဲ့ပြန်မှတ်ပါခနာကိုအလိုမလိုက်နဲ့ဇွဲတင်ပြီးမှတ်ပေးပါအဲ့ဒါလိုတင်ပေးလို့
Tatati to the Uriatim, Mapche Dwame, Yoi Danama, Joseph Dwame, Kutu Teddy, Matute Lahula, Tayo Meswa Payasinga, Endalo, Tutte, Jimbi, Bago, Milo, Tajamolo, make out sweet Congo, a me waken yade, the Yahore, Kamaleve, Canada, the Santiago Hobby, the Bogode, make out sweet on Pedalo, Mimido, Saza, Ayaya, Wine Wambi, Sancho Pede, Bogo, Manimadi, Alebe. Make on sweet on barbe. That's we, Chongsu Daliga, Yogi Miaga, make sweet on piene, Chongsu Dome, sweet, chichin, bazago, that guy wanted a tin paper. That's how a tin paper yard. Baza tea, you never be a tin paper. Tamabo, Kali, Nibido, Chongsu yard. She don't mess with Nakoma, a tin paper, she yard. That's we, a naga ludiga, mamma people. Gua, tiny, she did Chongsu Labis, a naga, pack and lamp, the yard. And I miss you, so you, Gamata, are you, Goni, Boatwada, so you, Dwashada. Nalevino, Dajamalu, Alo, the Audi, the Audi, Bailu, Miniame, Miss Sweetie. Yine, Kumona, Boa, Miazwa, Tandaga, Hori, Pri, Daddy, Niku, Mona, Mari, Sidi, Muri, Ako, Picke, Bong, my Miaga, baby. Hodela, see you, Madawude, Bogo, the Alma Machine. Alu amuri, tudo, shileyade, boari, shigere, molo, matina yaraba. Amerika, ami, pirigabe, purgabo, paruawa, nigo, monama, mida, dadi, midi, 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 madobu de bogo, machido, pea, sojin, chao, togo, do, mi vida, yogi mia, palo yame. Kuto, se, tote a, josama, bago, miwe, queen, yani, lo, yam, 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 gongzi, liga, bade. Hey, Miss Sweet Gongley, neighbor Wing Hodala, make on sweet Gonglego, Pompo, Bido, Mimi, Kana Gode, Malebe, Kanda, a single, the deeper than they are little, Miss Sweet Gong Sick, Miss Sweet Gong Yan Little, a Mimia, Shin Dwebi, Maja Gongle, Kanangaba, Doga, the Sago, a Mimia, Draza, Chedi, Bessida, the Volacanago, Tudi, Mim. Abelebo Yosin and the Modia de Sago, Besson, Mega de Sago, Bamia Jago, Neye, Niroda de Sario, Canda Peco, Gozico, Nagonga, Madui, London, and Yabazigo, the D. Go to Sigli, Wojinwe, Pipe, Sutom, Mia, Piwi, Jame, Ido, Buya. Miyabo nya jau amada khima inaibangu ekam dho shau yau se dho yeni yaku adho lamya miyabaga go miyabaseya miyodam สังเถโกสังนะเอสังเถชีตะเมียลงสงบงดงเถเพียงเพียงเตเมียชีชีตะเมียเวเนยะโลยาจาวาสิเมงาเวดี ญาณเวตาลุขอเซนตากุตุอเมยอเมยอเมยยุโรมูจาวากงโลลิยาตุรกองโลโอตาอัตมันตะมะตุโกวังญะวันตาสวาภิ Alu, Kudo, Amiya, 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 Yudo, Mujava, Golo, Iya, Duraga, Lo, Oda, Ado, Mieda, Mi, Chino, Do, Ado, Yado, Kudo, Mandamia, Lo, Wanya Wanda Zwa Alu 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 Kudo
ချမ်းသာခြင်းကိုမျက်မှောက်ပြုလွှဲနိုင်ကြ